2560ခုနှစ်ပောဒာတကရေ1380ပြည်နှစ်တော်တရလာကရှိရနေ့ခရနေ2018ခုနှစ်တရင်ဘာလ18ရက်နေ့ဒီနေ့ဟိုနေ့မှာရောက်ကြည့်လာကြတဲ့ဘုဒ္ဓတော်ကောင်းတို့ကိုမုံမုံတို့ကရသော်များရှင်ကိုရောမြတ်တည်ဟောကြားတော်မူခဲ့တဲ့တော်ဟိနေမင်းသမီးဝတ္ထုဆိုတာဓမ္မပရမပါရှိပါတယ်တော်ဟိနေမင်းသမီးရဲ့ကျောင်းအလူကိုကျောင်းပြုံပြီးတော့ဟောတဲ့တရားဖြစ်ပါတယ်ဒီတရားကိုမုံမုံတို့ကကောင်းတဲ့အနေနဲ့ဘာအောင်းတင်ပေးရကောင်းမလဲလို့စဉ်းစားကြည့်တဲ့အခါနေနေစီလျောအောင်စမ်းသာကြည့်ရတာပေါ့ကောင်းမှုပြုမှကောင်းတော်ဟာအတ္တတော်လေးကောင်းခင်အမြည်ပေးထားပါတယ်ပါတရားတဲ့လေကောင်းမှုပြုမှကောင်းတော်ဟာဟုတ်လားမကောင်းမှုပြုရင်တော့မကောင်းတဲ့ဘဝကိုရမှာပဲဟုတ်တယ်နော်ကောင်းမှုပြုမှကောင်းဘဝဆိုတာရလာတာကောင်းတဲ့အကြောင်းတွေကကောင်းတဲ့အကျိုးတွေပေးသည့်တတ်တာအမှန်တရားတွေပဲဟုတ်လားမကောင်းတဲ့အကြောင်းတွေကမကောင်းတဲ့အကျိုးတွေဘေးကိုပေးတာ။သို့တော်ကုထုသင်္ဘောမြောင်များစွာမကောင်းမှုတွေလှုပ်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 ပြီးတော့အဲ့ဒီမကောင်းမျိုးကြီးကအကျုံးမကောင်းမှုတွေကြတော့ဒိဋ္ဌဓမ္မဆိုတဲ့ပုသံမျိုးနဲ့မြဝါချိန်ချင်းမကောင်းကျိုးကြီးကပေးတယ်လို့သူတို့မသိဘူး။ဟုတ်လား။ပေးတယ်လို့သူတို့မသိဘူး။ဒီစိတ်တို့ကကိုအမြဲတမ်းလိမ့်တာသုံးသပ်ပြီးတော့နေကြတဲ့သူတို့ကောင်းနေအတွက်ကြတော့မကောင်းမှုလုပ်နေတဲ့အချိန်ပြီးပြင်းနေရင်ဒီမကောင်းတဲ့စိတ်ကြီးကအလွန်ပူလောင်ပြီးတော့အလွန်ရုန်းနေပြီးတော့အလွန်အောက်တန်းကြအစ်တန်းမရှိဘူးဆိုတာသူတို့သိသိပြီးတော့မကောင်းမှုတွေကိုသတိထားထားပြီးတော့ရှောင်ရတယ်ဘယ်လိုပုံပုံတွေလဲဆိုရင်သူတို့ကောင်းနေတာနော်ကိုယ်စိတ်ကိုအမြဲတမ်းကြက်ကန်ပြီးတော့နေကြတယ်သူတို့ကောင်းနေကဒီမကောင်းမှုတွေအကြီးကိုအကျိုးတွေကြီးကြီးကျယ်ကျယ်ကြီးပေးမှသူတို့ကမကောင်းကျိုးကြီးကိုကြောက်ပြီးတော့ရှောင်တာမျိုးမဟုတ်ဘူးမကောင်းတဲ့စိတ်ထိရတာဟုတ်ကစိတ်ကပူလောင်နေတာပဲပင်ပန်းနေတာပဲအဆင့်တန်းရှိတော့ကိုအောက်တန်းကျသွားတော့တာပဲရုံမာတဲ့စိတ်တွေဟောသူတို့ကောင်းနေရအဲ့တူတူသတ်မှတ်တယ်တဲ့နော်အသိဉာဏ်အလွန်ကြီးကြတဲ့ပုဂ္ဂိုလ်ကြီးကအဲ့ဒီအတိုင်းနော်အသိဉာဏ်အားနည်းတဲ့ပုဂ္ဂိုလ်ကြီးကတော့စိတ်ရဲ့မို့တကယ်ပူလောင်သွားတာတွေစိတ်ရဲ့မို့အဆင့်တန်းမရှိသွားတာတွေအောင်တန်းကြတဲ့စိတ်ဖြစ်ဖြစ်သွားတာလေရုံမာတဲ့စိတ်ဖြစ်သွားတာလေဘုရုသိင်းတွေတော်တော်များများအသိဉာဏ်အားနည်းတဲ့တွေတော်တော်များများကသိပြီးတော့ဉာဏ်မရောက်နိုင်ကြတော့နော်မိမိတို့ကတော့ဉာဏ်ရောက်နိုင်အောင်ဒီကြိုးစားပြီးတော့ကိုယ်စိတ်လေးကိုအက်ခတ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 ်ပြီးတော့ဉာဏ်နိုင်မှတန်ခါကြမယ်အဲ့ဒါလိုဘုရုသိင်းတော့စိတ်တွေကမြဲတော့မကောင်းတာတွေတွေ့တွေ့ပြီးတော့မကောင်းတာတွေကြံစီကြံစီပြီးတော့ဉာဏ်ပြီးတော့ဒီစိတ်ကပူလောင်တဲ့စိတ်တဲ့တမ်းမကြီးရဲ့စိတ်အောက်တန်းကြတဲ့စိတ်ဖြည့်ဖြည့်နေတော့တာပဲဟုတ်လားအဲ့ဒီတော့ဒီကနေ့မိမိတို့နားထောင်ရမှာကကောင်းမွန်ယုံမှကောင်းဘဝญาติဥတ္တတော်နည်းနည်းလေးပူတယ်သို့တော့မြတ်စွာဘုရားရဲ့တရားကိုတကယ်ကိုသိပ္ပဝင်သားစွာနားထောင်ကြည့်အာယုံညွှန်ကြည့်အင်းကြီးတဲ့အရာကရှိဟုတ်လားမြတ်စွာဘုရားရဲ့တရားကဒီတရားကိုနားထောင်နေရတာကစိတ်ကိုအေးချမ်းနေကြတယ်။ပြစ်တဲ့ဒီတရားကိုနားထောင်နေတဲ့အချိန်မှာကိုယ့်ကိုယ်ကိုမြင့်မြတ်နေတယ်လို့ခံစားရလိမ့်မယ်။တကယ်ကိုသာမြတ်စွာဘုရားရဲ့တရားကိုမြင့်မြတ်နုံနုံစိတ်ဝင်စားနဲ့နားထောင်နေတဲ့အချိန်ပြန်ခံစားကြည့်။ဒီစိတ်ကိုကတရားနားနေတဲ့စိတ်ကိုကမြင့်မြတ်နေတဲ့စိတ်ပဲ။တန်ဖိုးရှိနေတဲ့စိတ်ပဲ။ငါမြင့်မြတ်နေတဲ့ပုဂ္ဂိုလ်တံဘိုးရှိနေတဲ့ပုဂ္ဂိုလ်ဟောတံဘိုးလည်းအတိမတ်ပြုပေးရမယ်နော်ကိုယ်ဘာသာကိုယ်ဝဲကောင်းတာလေးဖြစ်နေတဲ့စိတ်ကောင်းကောင်းလေးလက်ခံပြီးတော့ကောင်းကောင်းလေးတံဘိုးထပ်ထိုင်ရမယ်အဲ့ဒါမှဒီကောင်းတာလေးကိုဆက်ဆက်ပြီးတော့လုပ်ဖြစ်တဲ့သဘောမျိုးကဖြစ်တာကိုနော်ဒီကောင်းတာကိုသွားပြီးတော့အထင်မသေးနိုင်နဲ့သူ့ကိုတံဘိုးမထားတာမျိုးမဖြစ်နိုင်နဲ့ကောင်းတဲ့ဆိုတာမြတ်စွာဘုရားရဲ့တရားကိုနားထောင်ပြီးတော့နေရတာဆက်မှတ်ပြီးတော့နေရတာအတုံပြီးတော့နေရတာ၊ကျန်သုံးပြီးတော့နေရတာအလွန်တန်ဖိုးကြီးတယ်။အလွန်အရသာရှိတယ်။အလွန်မြတ်မှကိုအေးချမ်းတယ်။အဲ့ဒီအရှိအလွေးတွေမြတ်စွာဘုရားတရားကိုတကယ်မြတ်လို့တဲ့စိတ်တွေမှာဖြစ်ပေါ်တဲ့အလေးရှိနော်။အ
သာသီရှင်မြတ်ကြီးနဲ့တရားသမီးပြောကြတာရှင်မြတ်ကြီးကရောက်ရောက်လာတဲ့ကိစ္စတွေသူအပြင်သူ့ရဲ့တွေးတော့မျိုးတော်တွေအကုန်လုံးကိုသူတကားပြောရင်ပြောရင်နဲ့မှကြီးလိုက်တဲ့အခါသူ့ရဲ့ဟိမမဘုရားဘာသာမြန်မာတွေကတော့ညီမလို့ခေါ်တယ်ပေါ့နော်သူ့ရဲ့မနမရောဤမင်းသမီးမမလာဘူးသူသတိပြုမိတွေးတော့မျိုးတော်တို့ငါ့ရဲ့မနမရောဤကိုမမြင်ရပါလားမလာပါဗျာတို့ဤနေအိမ်မှာရှိပါလေနေရငါလာပါငါလာနေပါရဲ့သားနဲ့ဘာကြောင့်မန္တမတို့ဤနေကမလာရတာလဲဘောပြီးတော့ပေါ်ကြည့်သွားပေါ်တဲ့ကကြတော့တို့ဤနေမင်းမီးကလိုက်မလာလိုက်မလာတဲ့ကသေတော်မျိုးတော်ဒီကိုဘာဖြစ်လို့မန္တမတို့ဤနေကလိုက်မလာရတာလဲမလာပါရှင်ဗျာရှင်ဖျားရဲ့ဓမ္မမှာခန္ဓာကိုယ်မှာသဝိရောဂါသဝိဆိုတာအရင်အရင်ညာယောဂါရနေတယ်။ဘာယောဂါ။ရေညာယောဂါ။ကိုနုနာလိုမျိုးဝဲလိုမျိုးဈာနာလိုမျိုးဟုတ်လား။ဒီကုလုံးအမှုတွေပြိမ့်နေတွဲပြီးတော့ပြည်ဒီဆိုွှင်းပြီးတော့နေတော့မြို့သမီးဆိုတော့ရှက်တာပေါ့။မှန်လားဗျာအရှင်ဖျားရဲ့နမတော်ရောဟိနီသဝိယောဂအရင်များယောဂရနေတဲ့အတွက်ကြောင့်ရှက်တဲ့အတွက်ကြောင့်မလာရင်ဘူးလို့ရှောင်ရှောင်ခိုင်းလိုက်ပါတယ်ခင်ဗျာမလာလို့မရဘူးဒါသာနာရဲ့ဟောခဲ့ဒုက္ခနာကိုယ်ကိုစာလီပေါ့ဟုတ်လားအိန္ဒိယနိုင်ငံအတုံးသွင်းစာလီချုပ်ဖမ်းပြီးတော့နိုင်ငံတို့ပြောအလုံးဝခေါ်ခဲ့ကြရှင်တို့ရာမင်းမြတ်ကြီးကလည်းအချိန်မှအလုံးအင်မတန်ကြီးမားတာဆိုတော့သူအမိတ်မလုံးတန်ရေဘူးအဲ့ဒါနဲ့သွေမျိုးတွေကသွားပြီးတော့ရောဟိနီမလိုက်လို့တော့မဖြစ်ဘူးအဲ့ဒါတော့ပြောဆိုပြီးတော့သူတို့အနည်းချက်ပြောဆိုတဲ့အခါမှာလွန်ကြီးမားတဲ့သာလီကြီးတစ်ခုလုံးချုံယုံပြီးတော့ရောက်လာခဲ့တယ်ရောက်လာတဲ့ခါကျတော့ညီမတော်ရောဟိနီသင်ပါပြလို့ငါရောက်လာတာလားတာမှန်လားပါဗျာတပည့်တော်မှာယောဂရှိလို့ပါဗျာရှင်များယောဂရနိုင်လို့ပါဗျာအဲ့ဒါဆိုလို့ကြည့်ရင်သင်ကောင်းမှုပြုဖို့ရာသိမကူဘူးလားမသိဘူးလားမှန်လားပါဗျာကောင်းမှုပြုတော့ပြုခြင်းပါလေဘလို့ကောင်းမှုကိုပြုရရင်ကောင်းမလဲဗျာထွန်းချပေးပါဗျာအေးရောဟိနီအဲ့ဒါဆိုလို့ကြည့်ရရင်သင်သွန်သားကြောင့်အလိုကိုလုံးပါတဲ့သွန်သားကြောင့်ဒီတော့ဟောဒီတပိလို့နေရောတာရကြောင်းဝိုင်းထဲမှာသွန်သားကြောင့်တိုင်ပြူတန်းတန်းမှာမလာပါဗျာတပည့်တော်ဘယ်ဖြစ်ပင်ဥဒ္ဒါနဲ့ဒီသွန်သားကြောင့်တော့ဆောင်းရမှာလေခင်ဗျာတဲ့မှာလောကတန်တာယရဏာတွေမရှိဘူးလားရှိပါတယ်ခင်ဗျာသင်ရမခန္ဓာကိုယ်မှာသင်မြင်တဲ့လောကတန်တာယရဏာတွေအဲ့ဒါတွေကိုလူပဲရောင်းရရင်ဘယ်တော့လောက်ရမလဲတစ်တောင်းလောက်ရပါမယ်ခင်ဗျာအဲ့ဒီတစ်တောင်းကိုအရင်ရင်ပြုတ်ပြီးတော့ကြောင်းကြောင်းပါအဲ့ဒါနေပဲတော့ဤနေမြင်သမီးဟာသူ့ရမလောကယရဏာသွေးကျိုးနတ်ကတ်လက်ပေါက်လက်စုပ်ခုံလို့ရောင်းနေပြီးတော့သူရမွေသွေမျိုးတွေလက်ထက်အပ်ပြီးတော့သုံးသားကြောင်းတော်နှစ်ထပ်ကြောင်းတော်ဟိုရှေ့လက်ထက်ကအတော်တော်ကတော့သုံးသားတရက်နော်အဲ့ဒါကဒီတော့ကြီးတဲ့ဒီတော့နေတဲ့ကာလမှာလည်းပဲရှင်တို့တို့ကမင်းမြတ်ကြီးကိုခေါ်တဲ့ခါကျတော့ရောက်သွားတဲ့အခါနမတော်တော်ရင်ဒီသုံးသားကြောင်းတော်ဟုတ်တယ်အချင်းချင်းပြီးတာနဲ့အင်းတမရသေးသေးပါတော့ရေသုံးဆောင်ကြီးတွေကိုတည်ထားပါတန်ရှင်းကြီးတွေတော့ပါကုန်ပြီးတော့ရှင်တို့တို့ကစိတ်ခိုင်းနေအဲ့ဒါတော့ဣနေမင်းသမီးရှင်လုံးလို့တာအတိုင်းနဲ့အတိုင်းပဲကျောင်းဆောင်အိမ်မှာနှစ်ထပ်မှာအောက်ထပ်ဖက်ကျန်းရင်းနေပြီးသွားတာလေကျန်းငင်းနေကိုတမျက်သေးလေးတောင်းရီဦးဒီဖြည့်နေအဲ့ဒါလို့လုံးနေတဲ့ကာလအတွင်းမှာပဲတဲ့သူရင်ဖို့ပြီးတဆူဆူသွေးတဆူဆူဖြစ်နေတဲ့အနာရောဂါတွေကညှို့နှောင်းပြီးတော့နာမည်ပဲပြီးတဲ့သိမ့်မထွက်တော့သွေးတွေသိမ့်မထွက်တော့ဟုတ်လားပြေတဲ့တို့သွေးတဲ့ရှင်တဲ့သိပ်ပြီးတော့မှဖြစ်တော့နည်းနည်းလေးတက်တာညှို့လာဟို၆ချောင်းပြီးတော့မြောက်ခင်းသွားတဲ့အဆင့်တော့မရောက်သေးဘူးထို့တော့အဲ့ဒီအဆင့်ကိုလည်းကြောက်တော့မှာပြီးတော့ရောဟိနီပို့ပြီးတော့ဝန်တာအတက်ပြီးတော့လာခဲ့တယ်အဲ့ဒီအချိန်အဲ့ဒီခါမှာရောဟိနီရဲ့မို့သိတဲ့မှာတော့သူ့ရဲ့မို့ခန္ဓာကိုယ်ကရှင်ပြာယောဂပျောက်ကင်းဖို့ဒီသူ့ဘဝကြီးပဲသူ့ရှင်မကြီးကြီးပဲအဲ့ဒီတော့ရေပြန်ယောဂါကအခြားသမားတော်တွေနဲ့ကုသလိုက်တာဘလို့ခုခုရမမရပဲနဲ့အခုကျတော့ရသွားတယ်ရသွားတဲ့သူကသက်သာသွားတယ်ပေါ့အဲ့ဒါနဲ့သံဃာကျောင်းဆောင်ညှိတော့လို့ပြီးတဲ့အခါကျတော့မြတ်စွာဘုရားမြတ်ကြီးတော်သံဃာတော်တွေကို
ဖန်တန်ကတူတာနေဖန်ဖုံးပေးပြီးတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအနုရောဓမင်းများကိုလက်ကြည့်ပြီးတော့ဒီเจ้าဝန်လူကဘုသူအလိုလဲမလားပါမြတ်စွာဘုရားတပည့်တော်ရဲ့နှမရောဟိဏီမင်းသမီးရဲ့เจ้าဝန်လူပါဘုရားဒါဆိုရင်เจ้าတက္ကမကိုငါမမြင်ရသေးဘူးเจ้าတယ်ကမရောဟိဏီကဘယ်မှာလဲဟာလာပါဗျာအိမ်မှာရှိပါတယ်ဗျာအဲ့ဒီတော့မြတ်စွာဘုရားရှင်ဘုရားမြတ်ကြီးကသွားပြီးတော့ပေါ်ကြီးဆိုတော့ရောဟိဏီကဗလိုက်ချင်ဖို့တယ်မြတ်စွာဘုရားကိုသူ့ကိုလာပြောတဲ့သူတွေကိုချက်ခံလိုက်တယ်မြတ်စွာဘုရားကမရဘူးဗျာဒုတိယအကြိမ်ညမလိုက်ချင်လဲလက်ရမှာပဲလက်ချင်လဲလက်ရမှာပဲသွားခေါ်တာပုတ်ခဲ့ကြတယ်ဒုတိယအကြိမ်ဆိုတော့မဖယ်ရှားရည်ဘုရားမြတ်စွာဘုရားရဲ့စကားကိုအပေကြရတဲ့အတွက်ကြောင့်တာလီကြီးတွေချုံပြီးတော့ရောက်လာပြီ။ရောက်လာတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကရောဟိဏီသင်ဘာကြောင့်ငါဘုရားပေါ်တာကိုမလန်ရတာလဲ။မှန်လားပါဘုရား။ဒီတော်ရဲ့ခန္ဓာကိုယ်မှာအရေကားယောဂရှိနေလို့ရှက်လို့လားတဲ့ပြင်မလာရတာပါ။အဲ့ဒီတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကရောဟိဏီသင်ရဲ့မူခန္ဓာကိုယ်မှာဒီလိုမျိုးအရေကားယောဂတွေရနေတာသိရလားမလာပါမသိပါဘူးခင်ဗျာသိရလားဆိုတာဘာကြောင့်ရတယ်ဆိုတာသိရလားလို့မြတ်စွာဘုရားပြောရမလားပါဗျာမသိပါဘူးခင်ဗျာအဲ့ဒီမှာရောဟိဏီကလောက်ကြည့်ပြီးတော့ရောက်တယ်မြတ်စွာဘုရားတတိတော်ဘလို့မကောင်းပုဂ္ဂိုလ်နေလောက်ခဲ့လို့ဒီလိုမျိုးယောဂရနေရတာလေခင်ဗျာစိတ်တမင်းသင်ရရှိတော့ကဗာရဏသီကြီးရှင်မင်းကြီးရဲ့မို့အကမေတိမိဒီရဲ့ကောင်းရင်ဖြစ်တဲ့ခန္ဓာတော်ကပါရဏနီမင်းကြီးကအလွန်ပြည့်ပြည့်လို့တဲ့ကတ်ချေတယ်လေးကအလွန်လှမတဲ့ကတ်ချေတယ်မလေးတရားကိုသင်ကကြည့်ပြီးတော့အဲ့ဒီမှာမနာလိုဖြစ်တော့တာလေဟုတ်လားမနာလိုမှုတွေပြည့်ဝန်တော်မှုတွေပြည့်ပြီးတော့သင်ဟာအဲ့ဒီကတ်ချေတယ်မှာအိမ့်မဲ့နေရအိယာပေါ်မှာအယခင်ရပေါ်မှာခွေလျာလေးအများကြီးကိုချင်းပြနေတယ်သူရမို့အစီပါးတွေခိုင်းတာကိုယ်လျာသည်ကိုကိုကျေပြပြီးတဲ့ခိုင်ကုန်းလေးကိုမာရအကုန်လုံးကိုလျာသည်မို့ပြီးကျေပြသည်ပြီးတော့အထို့သောကိုလျာသည်ဒီသင်ကအဲ့ဒီကကြေတဲ့မာရခန္ဓာကိုယ်ပေါ်မှာပြည့်ကျင်းပြီးတော့ပြည့်ရပြုခဲ့တယ်အဲ့ဒီကကြေတဲ့မာလေးကအလွန်မတမ်းမကိုညံ့ညံ့ပြီးတော့လက်တွေနဲ့ကုတ်ဖင်းပြီးတော့ဘူးတွေပြည့်ပြင်းပြီးတော့အခန်းထဲဝင်ပြေးပြီးတော့ဂရင်မတက်ပြီးဂရင်မတက်ပြီးတော့လည်းဂရင်ပေါ်မှာထပ်ပြီးတော့ကိုလျာသည်ဒီမလုပ်တဲ့အတွက်ကြောင့်သူ့ရဲ့မခန္ဓာကိုဘူးတွေပြည့်နေအဲ့လိုမျိုးဖြစ်နေတဲ့ရောဟိဏီသင်ဟာမိဖုရားကြီးဘဝတော်ကပြုလုပ်ခဲ့တဲ့မကောင်းမှုကံကြောင့်ယခုအဲ့ဒီယောဂဝေဒနာရနေတာရေစားယောဂတွေရနေတာဟုတ်လားသူတော့အကျုံပေးတာပဲနော်သတိတံပါကသတိတိဆိုတာမကောင်းကြောင်းလို့ရင်တော့မကောင်းကြိုးပေးခြင်းကြရင်ဘေးကိုပေးမှအိမ်ကမုန်းချမယ်ဟုတ်လားလောက်ထားတဲ့တစားတဲ့အစတရားမကဘူးမကောင်းကျိုးပေးတင်ကြတဲ့အခါကျပို့ပြီးတော့ခံရတတ်တယ်တဲ့မကောင်းကြောင်းနဲ့လှုပ်လှမ်းပြီးတော့မကောင်းမှုတွေလှုပ်လှမ်းပြီးတော့ဒီမကောင်းမှုကြီးကအကျိုးမပေးပါဘူးလို့တော့မတွက်နိုင်နဲ့ပြီးရင်ရောက်တဲ့အခါကျရင်ဘလို့တတ်တာမရတော့ဘူးတဲ့မြတ်တော်အမြတ်ကြီးကိုရောမြတ်ကြီးကဟိုတုပ်ဝဘုရားမင်းကြီးမြေမြူမာကိုတားလို့ရရလားမရဘူးရှင်ဒီဝရမြေမြူမာကိုတားလို့ရရလားသင်္သမာနမိကသင်္သမာနမိမိယုတ်ညီညွတ်မှာကိုမြတ်စွာဘုရားတိတားလို့ရရလားမရဘူးမရဘူးနော်မြတ်စွာဘုရားလည်းတားမြန်တယ်လို့တဲ့ဟုတ်လားအခုလည်းပဲရောဟိဏီမင်းသမီးရဲ့ခန္ဓာကိုယ်ကယင်မြန်ယောဂါဘူးအဲ့ဒီခေကအလွန်နမေကြီးတဲ့သစ္စရာဒီဘက်ကတော့ခုလို့ရရလားမရဘူးအခြားခြားသမားတို့ပြည်တည်တည်ခုလားခုလို့ကိုမရဘူးဟုတ်လားကိုဒီဘောဟာရောက်မှဒီပိဿုပ္ပခန္ဓာကြမှာအသာသာတွေကမတဲလို့သတ္တရားပဲအကြောင်းမျိုးမျိုးပုံပုံတွေကြောင့်ญาတိဝိတုတွေပေါက်ပြန်လို့အဲ့ဒါလိုမျိုးမျိုးပုံပုံတွေကြောင့်ဖြစ်တဲ့ယောဂါတွေမျိုးဆိုလို့ရှိရင်တော့သမာတော်တွေဒေါက်တာတွေပါရဂူတွေဟုတ်လားအသိအသိသူအနေနဲ့ကုသလို့ကြောက်ခင်းလို့ကြောက်ခင်းအောင်ကုသနိုင်တဲ့ယောဂါမျိုးတွေတော့ကြောက်ခင်းအောင်ကုသနိုင်ပါလိမ့်အခုကမကောင်းမှုကံကြောင့်ဖြစ်ပေါ်တဲ့နာယောဂအရင်များယောဂဆိုတော့သေးတယ်နဲ့ခုလိုရရတာမရဘူးမရဘူးပကတိသေးွားတွေကျင်းတော့ခုပြောင်းဘူးမပြောင်းဘူးဟုတ်လားအလွန်အစဉ်တန်းပြင်းနေအလွန်ပဒမကိုချမ်းသာကြွယ်ဝတဲ့မင်းသမီးတစ်ပါးပဲစေဘူးတက်နိုင်တဲ့အဆင့်အမှုမှရှိတယ်အဆုံးနေရှိတယ်သို့တော့ဘယ်သေးလဲမှခုလိုမရဘူးမ
ဟုတ်လားကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကသင်ရဲ့ဤလိုခေတ္တမကောင်းမှုကံကြောင့်သင်ဒီလိုမျိုးဖြစ်တာပဲလို့ပြောပြီးတော့အဲ့ဒီမှာတရားဟောတယ်မြတ်စွာဘုရားရဲ့တရားကိုနားတောင်ပြီးတဲ့အဆုံးမှာပဲလေတရားနာနေကြတဲ့ပုဂ္ဂိုလ်အမျိုးများစွာတို့သောတာပန်နေဖြစ်ကြတယ်လို့မျိုးအဲ့ဒီတော့ဒီမင်းသမီးလည်းပဲအဲ့ဒီတရားရဲ့အဆုံးမှာသောတာပန်ဖြစ်တယ်သောတာပန်လည်းဖြစ်တယ်အပေတကားလည်းဖြစ်တယ်ခန္ဓာကိုယ်ကအနာရောဂါအာလောကအရှင်းပျောက်သွားပြီးတော့ဟောသူ့ရဲ့မောအသားအရေးကတာမန်လူသားတို့ရဲ့အသားအရေးလိုမျိုးမဟုတ်တော့ဘူးတဲ့ရွှေရောင်အစင်းဝဝင်းပြီးတော့အလွန်မြတ်မှကိုပြည့်နေခြင်းနဲ့ပြည့်လုံသွားတော့တယ်ဟုတ်လားဘာရဲ့အသံတတိလဲကောင်းဖို့ရဲ့အသံတတိတိုင်းတိုင်းရဲ့ဘာရဲ့အသံတတိလဲကောင်းမှုရဲ့အသံတတိဒီတော့အကျိုးတော်မကောင်းမှုကံကြောင့်ဖြစ်ပေါ်နေတဲ့မကောင်းကျိုးတွေကောင်းမှုတွေပြုပြီးတော့ဒီကောင်းမှုဆိုတာနဲ့ချစ်ဖြစ်မဲ့လို့ရင်ချက်လို့ရနိုင်တဲ့အသံရှိတယ်ဆိုတာမတွေ့ရဘူးလားတွေ့ရရင်တွေ့ရရင်တွေ့ရရင်ဟုတ်လားအဲဒီတော့ကောင်းမှုပြမတာရင်ဘုန်းနဲ့ဘဝတွေကိုပိုင်နိုင်ရမှာပဲအခုဆိုလို့ကြည့်ရင်သာမန်ပုထုသင်ဘဝကနေပြီးတော့တောတဗံတည်တဲ့အရိယာမင်းသမီးကြီးတွေမတော်ဘူးလားဘဝရညဟုတ်လားငရတိတံပြိတာသူတကယ်ဆိုတဲ့ဘဝသိုးတွေသူဘယ်တော့ခါမှတိုးဝင်ရောက်ရမှာမျိုးမဟုတ်တော့ဘူးသူဘဝကြီးကအလွန်ကျဉ်တဲ့နေရာကောင်းသွားပြီနော်နောက်တစ်ခုမျက်မှောက်ဒိဋ္ဌဓမ္မအကျိုးကျေးဇူးကကြောင်းလို့တဲ့အကျိုးကျေးဇူးကဒီဘဝမှာဘုပဲသူကမကောင်းမှုကံကြောင့်မြင့်ပေါ်နေတဲ့အရှင်ရယောဂါတွေချက်ချင်းငင်းပွဲပြောင်းကြောင်းပြီးတော့ကျင့်သင်သွားပြီးတော့တွေ့ရအောင်ဆင်းဝဝင်းပြီးတော့သူကအလွန်လှပတဲ့တင့်တယ်တဲ့မင်းသမီးကဘာအဲ့ဒီမှာဖြစ်တော့တာလဲသူ့လောက်ပြောတဲ့သူကဘာကြီးတခုလုံးမှရှိမှတောင်မဟုတ်တော့ဘူးလို့တော်ရင်နေမင်းသမီးတွေးမှာဟုတ်လားဘာပြောလို့လဲဆိုလို့ရရင်ယောဂါလည်းမြောက်တယ်တွေ့ရအောင်ဆင်းလည်းတောင်းပါတယ်အလွန်လှပတဲ့မင်းမိတပါမြင့်ပြီးတော့သူဟာခရိုင်းတို့ရဲ့စိတ်တွေဟာလင်းပြီးတော့ရေခုတော့ပူပန်ပြီးတော့နေရတာပေါ့ယောဂာလည်းမရှိတော့လုံပြောတရားကောင်းသွားပြီနှိမ့်ချတရားကောင်းသွားပြီအဲ့ဒါလုံးမဟုတ်ဘူးဆိုလို့ကြည့်ရင်တော့ပြည်တဲ့ဥစ္စာတွေဘလောက်ရှိရှိစားစရာတွေဘလောက်ပဲကောင်းကောင်းယောဂာသမားတွေအတွက်အဲ့ဒီပြည်တဲ့ကောင်းကောင်းစားစရာကောင်းကောင်းတွေကခံစားလို့ညာနိုင်တော့ဟုတ်တယ်မို့လားโอ้อะไรတော့ယောဂကင်းဖို့ညမရေကောင်းဖို့ဒီအရင်မကြည့်ဘူးလားကြည့်တယ်အဲ့ဒီတော့တဘာဝတရားကြောင့်ဖြစ်ပေါ်တဲ့ယောဂကိုတော့ဆရာဝန်တွေသုသားတို့ရကြရနိုင်တယ်ခုလိုမျိုးအကုသိုလ်ကြောင့်ဖြစ်တဲ့ယောဂကိုတော့ကုသိုလ်ကပဲကုနိုင်နိုင်တယ်သုံးပေါက်ရလားအဲ့ဒီတော့ကုသိုလ်နဲ့ကုနိုင်ဖို့ရအရင်မကြည့်ဘူးလားအရင်ကြည့်တယ်ဗျာအဲ့ဒီဘဝကဘဝင်းမင်းသမီးမကြအောင်ပြည်သွားတယ်အသက်တော့တိတ်ပြီးတော့ရှေ့ဖို့မရဘူးဟုတ်လားအသက်တိတ်ပြီးတော့ရှေ့ဖို့မရဘူးရှင်နုရုဒ္ဓမဖြစ်မြန်ကြီးသူ့အကိုရှင်နုရုဒ္ဓကတတိယ50ရှစ်ချင်နေရတယ်ဘာကြီးမင်းမရဘာမညာသူသေးတော့တော့ခဲ့အဲ့ဒါလိုသေတော့တဲ့နေရာမှာလည်းပဲသူဟာတောက်တော့လန်းတာတိတ်တိတ်လန်းလန်းပုပုလောင်လောင်အော်ခံဟိကငိုကကြီးကနေတည်ရတာမျိုးမဟုတ်ဘူးတက်တောင်တက်တာအီအီတီတီငင်းငင်းရန်ချမ်းသာသာရရနေတယ်တည်ရဘာကြောင့်လဲဆိုလို့ကြည့်ရင်တော့လူ့ဘဝတဲ့အလွန်အဆင်းမြင့်နေဆိုတဲ့တော်ရင်တဲ့နတ်ပြည်ကိုသူကရောက်အောင်မှာကိုသူ့အတွက်ဟိုအရေးတိတ်တာပြင်ကြသူတကယ်ဆိုတဲ့အပေသေးသန္တရာကလေသင်ရန်ကိုမရှိရတဲ့အတွက်ကြောင့်သူကအေးအေးသေးသေးတက်တောင်တက်တာလေးနဲ့ခီးတစ်ခုကနေခီးတစ်ခုကိုသွားတယ်မျိုးနော်တသိရွာကနေလမ်းတော်ကိုသွားတယ်မျိုးလမ်းတော်ကနေပြီးတော့ဟိုဘက်ရေဦးကိုသွားတယ်မျိုးအဲ့လိုလေးပဲအဲ့လိုလေးပဲခီးသွားတယ်လေးပဲဝန္နေတရားတွေမူသတရားတွေသိပြီးတော့မဖြစ်တော့ဘူးမတုံ့လို့တော့ဘူးတော်ရင်တာနတ်ပြည်မှာသွားပြီးတော့ဖြစ်တယ်ဖြစ်တော့လည်းပဲထူးထူးသန်းသန်းထူးထူးသန်းသန်းဆိုတာကနတ်သားတွေသူ့အနေနဲ့သူပိုင်ပိုင်ကြတဲ့နတ်သားတို့ရဲ့ညီကြီးရည်ရဲ့ရည်တည်တာတဲ့နတ်သားတဲ့ဝူတရားဥပမာအဖြစ်မောင်ပြူဆိုတဲ့နတ်သားရဲ့မို့ရည်တည်တာတဲ့ကိုရောက်သွားတဲ့အချိန်အဲ့ဒီမောင်ပြူရဲ့အချမ်းရညာတမီးသွားဖြစ်တယ်ဒီလိုပြောတော့တဏီမယသွားဖြစ်တယ်ဒီလိုပြောမယ်ဆိုရင်အဲ့ဒါလိုမျိုးသွားပြီးတော့ဖြစ်တယ်အခုကြတော့အဲ့ဒါလိုမဟုတ်ဘူးနတ်သားလင်းရောက်ရမို့ချုပ်ချုပ်ကဘယ်နတ်သားမှမပိုင်တာမဟုတ်တဲ့တိတ်တဲ့နေရာလေးတနေရာမှာအဲ့ဒီနတ်သမီးကဘာကနေသွားဖြစ်တယ်
Đã tâm ý đi ngờ tới đó đi, ạch chùi. Thế thì xin lì đành mẹ con bí đồ phó khăn em chết đi. Ngày ngày lì ạp chết đà đồng hồ. Nó, đã ta đi ngờ, tất nhiên sẽ ạch chùi phụ khám nhung. Thế thì nạ tâm ý đi ngờ, cháu ăn dù yên mộ, xoan ta đi chào. Ô, cháu ăn dù lê lâu tử lộ miêu. Thế thì cháu em, tâm nhạc đi lê đề cụ đủ thì tao yên chàng đi, chi đề cụ đủ đi, tao yên có thì xí đề cụ đủ đi, mày cháu nè cụ đủ đi. Thế thì cụ đủ đi, ở hôm đi, ở lôn bóng cùng bí đồ, mẹ con bia dạy tia của nà ra đi. กุโดรีเตียโกอาตวะเดกุโดรีเอตโลမျိုးกุโดรีกุโดรีอาลองกองโสบี้တော့นะตะมี้เลียอล้วยเมตตามากกว่าวางเวลัพพังบี้တော့ติเตเดอะชาวตะนะตะมี้ดีเดอะชาวอาภิอะตินอาภิอะตันอาภิกุโลกตานะตะมี้เลียนะตาเลียวกะเลยเวดีนะตะมี้ดีโกตะเปียญะตั้วตุยจะนะตั้วตุยเดกาจะတော့ตุเปกุเปเปพะกะมามะโหบุ ဘယ်ဘက်ကမှမဟုတ်ဘူးဒီနေ့သမီးလေးကိုသူ့ပိုင်တဲ့နဲ့ငါပိုင်တဲ့နဲ့လည်းညှင်းပုံညာရင်းနဲ့ကဲတိုးတဲ့တွေတောင်းရင်သာနတ်တို့ရဲ့မင်းကြီးပြည့်တဲ့တရားမင်းကြီးဟုတ်ချုပ်တဲ့တရားမင်းကြီးကိုသွားပြီးတော့ပြောကြသူတရားမင်းကြီးသုံးပြတဲ့အတိုင်းတိုးတဲ့တွေကဲတိုင်းနာကြတာဘောတော့ပြီးတော့တရားမင်းကြီးတိရောက်သွားကြတယ်တရားမင်းကြီးကဒီတော့ညီနေ့သမီးကို မြင်ရတဲ့အခါဘာဖြစ်ကုန်လဲဆိုရင်သူကလည်းတုံလို့ချောင်ချောင်သွားတယ်။တိုင်းနေနေနတ်သမီးကိုမြင်မြင်ရင်းနဲ့ချစ်မြတ်လို့သွားတယ်တဲ့တရားမင်းကြီးကိုလား။ဟုတ်လား။ချစ်မြတ်လို့သွားတယ်သူ့ရဲ့မို့ချစ်မြတ်လို့သွားတယ်သိဖြစ်ပေါ်သွားတာကိုအာမျိုးသိပြီးတော့နတ်သားလေးရောက်ပြီးလေ။ကဲမောင်မေတို့တင်လို့တည်းဒီဘာဖြစ်လာကြတာလဲပြောသားမအောင်။ဒီလိုဒီလိုပဲသူတို့လင်းရောက်ရင်ကိုချုပ်ဆက်မှာလာပြီး
ရင်မင်းတို့ရဲ့ခန္ဓာချက်တွေကိုပြောတော့ကွာဘုံဘုံတို့ခီးပြီးမြဲမြဲသာသာမဲ့ပြောသွားကြတယ်ချင်းချင်းအဲ့ဒီကနတ်သားတယောက်ကပြောတယ်မှန်လားပါတရားမင်းကြီးကျွန်တော်မျိုးရင်မသိတဲ့ဒီကံကလေးကိုမြင်လိုက်တာနဲ့ကြည်ပြိုင်နဲ့စစ်ပွဲတွေမှာစစ်တိုက်ခါနေစီကြီးတွေကိုရှေ့တော့ကတိတိရှိတယ်ဟုတ်လားစီတီးတယ်အဲ့ဒီစီတီးသလိုမျိုးပဲတုံ့တုံ့နေဟုတ်လားတုံ့တုံ့နေတယ်အဲ့ဒါကိုပဲခစ်လူငယ်ကလေးလေးတွေကမပြောဘူးလားရင်ခုန်နေရင်ခုန်နေလို့မပြောဘူးလားမရင်ခုန်နေဆိုတာနှလုံးသားကိုပြောတာခရိယာကလည်းနှလုံးသားခရိယာဝတ္ထုပြင်ရရင်လည်းတက်တက်မှရှိတယ်အဲ့ဒါလေးကစိတ်နဲ့သူကမင်းနေတဲ့သဘောရှိတယ်ဟုတ်လားဒေါသထွက်လွန်မှားကြီးရဲ့ဆိုရင်လေအဲ့ဒီနှလုံးရဲ့ဒိတ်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 နဲ့ကုန်လုံးလောဘဖြစ်လွန်မှားကြီးရင်လေအဲ့ဒီနှလုံးကဒိတ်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 နဲ့ကုန်လုံးနေအဲ့ဒီနှလုံးခုန်တာရင်ခုန်တယ်လို့သုံးနေတာဟုတ်လားအဲ့ဒီရင်ခုန်တယ်ဆိုတာကရှင်ရဲ့ကြည်ကြည်လေးပြောတော့ဘာဖြစ်ဘာပြောကြလဲဆိုရင်ချစ်ချင်းကြောင့်ရင်ခုန်တာလေအဲ့ဒီကြည်ချင်းဆိုတာတဏှာကိုပြောတာပဲ၊ညာကကိုပြောတာပဲ၊နန္ဒီကိုပြောတာပဲ၊လောဘကိုပြောတာပဲ။ဟုတ်လား။လောဘကြောင့်နှလုံးခုန်။ဟုတ်လား။လောဘကြောင့်ဆင်းခုန်၊စိတ်ခုန်အဲ့ဒါလိုဖြစ်တာ။ဘောပေါကြပြီလား။အဲ့ဒီလောဘကြောင့်လည်းခုန်လုံးအကြီးမကခုန်လုံးသွားပြီးရင်တော့သေဆုံးတတ်တဲ့သဘောရှိလေ။ဒီနှလုံးကလေလောဘဖြစ်လုံးအကြီးတဲ့အခါမှာခုံမှုကအလွန်ကြီးကျယ်သွားတယ်မြန်သာနှောင်းသွားတယ်တသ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 နဲ့စိတ်တွေကအဲ့ဒီမှာတမန်မှုယံကားတွေကထိတ်မနိုင်တိတ်မရခင်ပြီးတော့နှလုံးပွဲပြီးတော့နေတယ်ရတ္တံပြရလေတဲ့ကဘဂုဏီမာတဘာဒါပြောပြီးပြီးသားလေးပါဘဂုဏီမာတဘာတိတ်လေးကနေငုံပြုတ်ပြီးတော့အတွက်တိတ်အဝင်မှာထုလုပ်ထားတဲ့မျိုးသားရုပ်တစ်ခုကိုကြည်ပြီးတော့ကျင်းရင်နဲ့မတရားတဲ့နဲ့ပြန်တော်မူသွားတာပြင်သွားတာဟုတ်လားအဲ့ဒါလောဘကြောင့်တည်တယ်ပေါ့နော်ဒေါသကြောင့်တည်တယ်တဲ့နတ်တေဟာအလုံးသိမ့်မွေ့နှုံးညံ့ကြတယ်နတ်တေဟာတဝက်နဲ့တဝက်တယောက်နဲ့တယောက်ဒေါသဖြစ်ပြီးတော့သိတ်တို့ပြီးတော့မကျင့်တတ်ပြီးတော့ကြီးလိုက်တယ်ဆိုရင်ဒေါသနဲ့ကြီးတဲ့နတ်အဲ့ဒီနေရာမှာပဲကွယ်ပြောက်ပြီးတော့တည်ဆုံးသွားတယ်သူတည်သွားတယ်တဲ့ဟုတ်လားဒေါသကြီးလွန်းရင်လည်းပဲရှင်းဖုံတာပဲနော်ဟုတ်လားနှလုံးခုန်ရင်ခုန်စိတ်ခုန်အဲ့ဒါမျိုးဖြစ်တာဒေါသတွေကြီးတွင်းရင်လည်းရင်ခုန်တာပဲသို့တော့လောဘတွေကြီးပြီးတော့ဆိုကြပါတော့သူတို့စိတ်ဝင်စားသွန်းသောအရာကိုတွေးလိုက်တဲ့အခါမှာတို့ကြံမှုဆိုတဲ့လောဘကတွတ်ထိတ်တွေဖြစ်ပြီးတော့ရင်ကခုန်တော့တာပဲ
စိတ်ဝင်စားတော့ဥပမာချင်းပေါင်းတဲ့သူကလည်းပဲချင်းပေါင်းလိုက်တဲ့ရလာကြီးကိုတွေးပြီးတော့ပြောလိုက်တဲ့ဖြစ်ဖြစ်အဲ့ဒီမှာလောဘကြောင့်ဒိဋ္ဌိဒိဋ္ဌိဒိဋ္ဌိနဲ့ပုံပြီးတော့အဲ့ဒီခုံလုံးမကခုံလုံးရဲ့နှလုံးပေါ်ရက်သွားရင်သိတာပဲနှလုံးပေါ်ရက်သွားတာကိုင်းသွားတယ်လို့သာမအတ္တသုံးတာဟုတ်နော်ရက်သွားတာခုံလုံးအားကြီးတာတုံလုံးလုံးအားကြီးတာဟောစစ်မြေပြင်မှာစစ်တိုက်ကလည်းဒီတဲ့ဒီကြီးလိုမျိုးတုံလုံးနေပါလေစီဝအလောအမတမကိုတင်းကျပ်နေတဲ့ဒီစီကိုတည်တည်လိုက်မြည်ရော့မြည်ရင်အဲ့ဒီမှာစီရဲမှုမျက်နှာပြင်ကြီးဟာတုံခံပြီးတော့မနေဘူးလားအဲ့ဒါလိုမျိုးတွေစီမျက်နှာပြင်ကြီးတုံခံနေတဲ့လိုမျိုးသူရဲမှုစိတ်တွေတုံခံနေပါတယ်ရှင်တရားမင်းကြီးတဲ့ဟုတ်လားတဏ္ဍာတဘာအဲ့တော့တရားမင်းကြီးကကောင်းပြီကောင်းပြီဒုတိယနာတာကိုကြည့်ပြီးတော့မောင်မင်းကရောဘယ်လိုခံစားရလဲဟုတ်လားအဲ့ဒီတော့တရားကမပြောတဲ့ဆိုရင်အိုးအဲ့ဒီမှာမြစ်သူကရေကုန်နဲ့တင်လာတာဟုတ်လားမြစ်ရေကုန်နဲ့ပါပါလေးမြစ်ရေကုန်ကိုစမ်းကြောင်းနေပါလိမ့်မယ်ဘုရားလေးနော်အဲ့ဒီမှာရေကုန်ရှိသောနေရာမှာမြစ်ကနေလာကြအကျလာတဲ့ရေတွေကအဘွားနေပြီးတော့ဒီကြောက်ကဘာကြီးရဲ့စီးပြီးတော့ကြာစီးပြီးတော့ကြာတဲ့အခါမှာအောက်မှာရေတွေကပေါက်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 နဲ့မနေဘူးလားအဘွားကြီးရဲ့ကြာနေတဲ့ကောင်တော့ရေတွေကနိုင်ချက်ကိုခတ်ပြီးတော့ပေါင်ရင်ခတ်ပြီးတော့မနေဘူးလားမိကြီးကြာတယ်လို့ပါပဲအရှင်မင်းကြီးကျွန်တော်မျိုးသိတဲ့ကအဲ့လိုအထီးကိုတုံ့လုံထားနေပါလေသူရဲ့ကံတားချက်ကိုပြောတယ်ဟုတ်လားနောက်တတိယမြောက်နန္ဒကျတော့ဘလို့ပြောတဲ့လေဆိုရင်နည်းနည်းရေတော့ရေးရတာတော်တော်ကောင်းတယ်မလားပါရှင်သာမင်းကြီးရေတော်ရင်လက်သမီးကိုမြင်ပြီးတော့ကျွန်တော်တို့ရဲ့မျက်လုံးဟာဘဇုံမျက်လုံးကိုမျိုးပြုတ်ထွက်နေပါဟုတ်လားပြန်သွင်းလို့ကိုမရတော့ပါဘူးလေသာမင်းကြီးကိုပြောတာအဲ့ဒါလောဘမျက်လုံးကြီးပေါ့နော်တဏ္ဏန္တရာကဆိုတဲ့တီးတီးလာတဲ့အဲ့ဒီမျက်လုံးကြီးအဲ့ဒါတော့ဒီကိုတတမမဲ့ကြီးနည်းနည်းကြိုက်ကြိုက်ကြည့်တာအဲ့ဒါတော့တိဝဘူပါလေလာရရွန်းတာကိုဟုတ်လားအောင်းမျိုးတွေကဖိနှိုင်းတဲ့ခံတော့အပြစ်ဆိုးတရားကိုမရှိတော့အောင်ဖြစ်ကိုဟိုအတုဘဆိုတာကိုလုံးဝမမြင်နိုင်တော့အောင်ဖြစ်ကိုလှသွားတာအဲ့ဒါလိုပြောရင်ရှင်းလိမ့်မယ်ဟုတ်လားသရုတ်တာမြောက်နတ်သားကကြတာဘာပြောတယ်လဲဆိုရင်မလားပါရှင်တရားမင်းကြီးဈေးအပေါ်မှာစိုက်တူထားတဲ့တော်တာကနာတနာပေါ့ဟုတ်လားတန္တရာအနာချက်နဲ့အဲ့ဒါကိုသခွန်လို့လည်းခေါ်တယ်နော်တာသနာအနာနေဟောကောင်းငင်မှာမြတ်တက်ပြီးတော့ဟိုမှနတ်တရားမှာဘလုံးကြီးတွေနဲ့တိုက်ထားတယ်သမယောဘောကတည်ကြီးတော်ပေါ်ဆိုရင်တိုက်ထားတယ်အမြင့်ရောက်နေတဲ့ဒီတွေကတိုက်နေတယ်မို့လားဒီတော့ဒီတဲတဲ့ခါတော့အဲ့ဒီတာသနာအနာကလွဲ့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 နဲ့မနေဘူးလားနေတယ်အဲ့ဒါလိုပဲသခွန်လည်းပဲအဲ့ဒီတိုင်းပါတခွန်လေးပဲထိပ်ပြမှာဝတ်စာလေးပါမယ်အဲ့ဒါလေးလွတ်လဲလွတ်လဲနေရငြိမ်းမှုမနေဘူးပေါ့လေးတိုင်းမို့ကြောင့်အဲ့ဒါလိုပဲကျင့်ကြမင်းကြီးကျွန်တော်မျိုးရဲ့သိတ်တိတာတခွန်လိုမျိုးတုံလုံးပြီးတော့တစ်ပြက်ပြက်လွန့်လွန့်ပြီးတော့နေနေပါတဲ့ငြိမ်းမှုမနေပါဘူးနတ်သားလေးရောအတီးတီးရောပြီးတဲ့ကောင်မှာတရားမင်းကြီးကအေးမင်းတို့လေးရောပြောပြီးသွားပြီဆိုရင်ငါလည်းပြောမယ်တဲ့ဒါပြီဟုတ်လားငါလည်းပြောပြီမင်းတို့ရဲ့ခံစားချက်တွေကထိမ့်မယ်ဆိုရင်ထိလို့ရနိုင်သေးတယ်ငါရဲ့ခံစားချက်ကတော့ဒီရောဤနတ်သမီးကိုမှငါမရရင်ငါအသက်တည်မယ်ဆိုတော့အသိချာပဲဟုတ်လားတရားမင်းရဲ့ခံစားချက်ကတော့ဘလောက်ကြီးကြီးပါလဲဒီနတ်သမီးကိုမှမရရင်ငါသိမှာမင်းဟုတ်လားကိုတရားတည်းရဲ့ခန္ဓာချက်ကအသက်တည်ရမယ့်အဆင့်မျိုးမဟုတ်ဘူးသူကပါတယ်အသက်တည်ရမယ့်အဆင့်မျိုးအဲ့လိုဒီကိုတတမမဲ့ရိုးရိုးမူမူချစ်သွားတာဟုတ်လားယဉ်ယဉ်ကျေးကျေးပြောတော့ချစ်မြတ်လုံးလုံးအားကြီးသွားတာလာရဲ့လုံးအားကြီးတော့လည်းပဲချစ်မြတ်လုံးလုံးအားကြီးကြတာဒါလောကရဲ့သဘောတဘာဝပဲနော်တဏှာရှိနေကြတာကိုအဲ့ဒါအဲ့ဒီအတိုင်းတရားမင်းကြီးကပြောတော့နတ်သားလေးရောအချင်းချင်းကြည့်ပြီးတော့အလိုက်တိနဲ့ညာဟုတ်လားအလိုက်တိနဲ့မလာပါရှင်သကြာမင်းကြီးရှင်သကြာမင်းကြီးတေးတာကိုကျွန်တော်မျိုးတို့မမြင်မြင်ပါဘူးဒါကြောင့်ဒီရောဤညသမီးကိုရှင်သကြာမင်းကြီးပဲသိမ့်ပိုက်တော်မူပါလို့ပြောပြီးတော့အသာအယာထပြီးတော့သူတို့ဘုံပြီးမှဒီကိုပြန်သွားကြတယ်
အဲ့ဒီမှာတရားမင်းကြီးကရောဟိဏ္ဍမီးကိုအလွန်ချစ်မြတ်နိုးတယ်လို့ဆိုတယ်။ရောဟိဏ္ဍမီးကလည်းအလွန်တော်ကြားတယ်ဟုတ်လား။သူဖြစ်ချင်ရတဲ့မန္တမယကိုတရားမင်းကြီးကနိုင်ရောရတယ်။အဲ့ဒီတော့ပြောချင်တာကသောတာပန်နေရာကမ္မဂုဏ်ခံစားသေးတယ်နော်။သောတာပန်နေအပေတကားတော့သူတို့သိသွားပြီ။ဒေဒီဝေဒီကတကတော့ခင်းသွားပြီ။သို့တော့ကမ္မဂုဏ်ကိုခံစားသေးတယ်ဆိုတာဝိသံသာလို့ဟုတ်လား။နောက်အခါအနာရဘိန်တို့သူတို့ကလည်းတတိပြတယ်လို့မျိုးအခုလည်းပဲရောဟိဏ္ဍသမီးသောတာပန်ကြီးပါပဲ။တရားမင်းကြီးရဲ့မိဖုရားအဲ့ဒီမှာကာမကောင်းလေးကိုခံစားသေးတာပဲ။တို့တော့သူတို့ခံစားမှုတွေကြတော့အပေကိုမရောက်တော့ဘူး။နော်။အဲ့ဒီတော့ပြောချင်တာကကောင်းမှုပြုမှကောင်းဘဝ။ဒီကနေ့ရောဟိဏ္ဍသမီးရောဟိဏ္ဍမင်းသမီးရဲ့သွန်သားကြောင့်အလူကနေပြီးတော့ကောင်းကျိုးတွေပေးလိုက်တာအနာရောဂါတွေကျန်းကျန်းသွားတယ်ဟုတ်လား။ဘဝကောင်းဘဝမြတ်သူတဲ့နတ်သမီးဘဝကိုလည်းရှားသွားတယ်အလုံးမြင့်မြတ်တဲ့တရားသူဆိုတဲ့သောတာပန်အသင်္ကလည်းပဲဒီကြောင်းအလိုကအထောက်ခံပြုတာ။ဓာတ်ရိုက်တော့ဒီဒါနာကောင်းမှုတွေကမရအောင်လို့သို့တော်ဒီကောင်းကြောင်းအလိုကိုပဲအကြောင်းပြုပြီးတော့မြတ်စွာဘုရားကတရားဟောတာကိုအဲ့ဒီတရားကိုနားပြီးတော့မြတ်စွာဘုရားဟောတဲ့တရားကိုနားကတရားနာဉာဏ်ကခန္ဓာလိုက်ပြီးတော့သူကအဲ့ဒီမှာတရားသူတရားမြတ်ဆိုတာဖြစ်ပုံပြီးတော့သွားတာနော်ဖျားနေတွေ့တာဘုရားအလုံးစံကောင်းလာပြီဗျာနော်အဲ့ဒီတော့ကြောင်းလူနဲ့ပတ်သက်ပြီးတော့ဘုံဘောကကြံလေးတစ်ပုတ်ဆက်ထားတာရှိတယ်အဲ့ဒီကြံလေးသုံးပြရတဲ့သုတောင်းကြမြတ်ဝေကြဒါဒီနေ့တရားပြီးမှာမဟုတ်လားအားလုံးလိုက်ဆိုကြောင်းကိုလူညာပုဂ္ဂိုလ်အားသုံးပွားကုသိုလ်တွေကြောင်းကိုလူညာပုဂ္ဂိုလ်အားသုံးပွားကုသိုလ်တွေကြောင်းကိုလူညာပုဂ္ဂိုလ်အားသုံးပွားကုသိုလ်တွေတို့ကြည့်ကြပါဘူးနေမာလဲတို့ညာလဲတို့မတို့ကိုတို့တွေနေမာလဲတို့ညာလဲတို့မတို့ကိုတို့တွေနေမာလဲတို့ညာလဲတို့မတို့ကိုတို့တွေနေဆိုရင်တည်လဲတော်မျိုးဘွာတော်ကုမာဇာရင်ပိုင်ရှင်များပြင်ကြတဲ့တရားကြီးဥထုံးတော်ကမာကြီးတော်တိကြီးမိသားစုတို့ကညာရောင်တဲ့ဓမ္မယုံကြီးဤဖရာသာအတွက်သူရန်တရားခြင်းဖြစ်တယ်ဘုရားကမပြီးသေးညာတော်လည်းပဲကောင်းမှုပိဋိပွားသည်ယံဆိုတဲ့ရည်ရွယ်ချက်နဲ့ဒီနေ့ဒီတရားကိုဟောတာဖြစ်ပါတယ်ရည်ရာကြတဲ့အာတော်တော်ပြိဿံပေါင်းသူတို့ကောင်းနေလေဒီဓမ္မယုံကြီးတဲ့ကိုသူ့ဟူတဲ့ပုဂ္ဂိုလ်ကြီးကြီးပဲဖြစ်ပါလေဒီဓမ္မယုံကြီးဆိုတာကြောင်းပါပဲเนาะဓမ္မယုံကြောင်းအတူဒီတော့ဒီမှာရောက်နေကြတဲ့သူတို့ကောင်းအာလုံးတို့ဒီကြောင်းတကာကြောင်းတကမတွေဖြစ်ကြတယ်အဲ့ဒီတော့ဒီကြောင်းအတူကကုသိုလ်တွေကနေ့မှလည်းတို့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 ပြီးတော့နေတာပဲညမှလည်းတို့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 ပြီးတော့နေတာပဲဒီကုသိုလ်တွေကပေတော့မှမတူတဲ့ကုသိုလ်တွေဟုတ်လားကျောင်းလို့လူတဲ့ကုသိုလ်တွေကပါပါလေမတူတဲ့ကုသိုလ်တွေဟုတ်လားကြားဘူးကြတဲ့မောလားမတူထမင်းမတူဟင်းဟုတ်လားမတူကထိန်ဆိုပြီးတော့เนาะအဲ့ဒီတော့ဒီကုသိုလ်ကြီးကနေ့မှလည်းတူတူနေတာပဲညမှလည်းတူတူနေတာပဲဒါကြောင့်နေ့လည်းတူလို့ညလည်းတူလို့ဒါကြောင့်မတူတဲ့ကုသိုလ်တွေဟုတ်လားဘာကြောင့်လဲဆိုရင်သာဝရအတူကြီးဘာအတူကြီးလဲသာဝရအတူကြီး
ပရိသတ်ကြီးအတိုးနဲ့များငွေချေးပြီးတို့ရင်လူကသာအိမ်ရင်အိမ်မဲ့အတိုးကအိမ်သလားအတိုးကတိုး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 မနေဘူးလားနေတယ်နေတယ်နော်ဟုတ်လားဒါကဥပမာအနေနဲ့သိတဲ့ပေါ်လာရပြောတာပါအခုလည်းပဲကြောင်းအလို့သာတူထားကြတဲ့ပုဂ္ဂိုလ်ကြောင်းကောက်တာလေးကိုတကြတကြကိုပဲလှုပ်လို့လုံအားလေးပဲလှုပ်လို့တူတာတူတာလေဟုတ်လားလုံအားလို့ရင်လည်းတူတာတတ်နိုင်သလားတူတာလည်းတူတာနော်အဲ့ဒါလို့လူသားကြတဲ့ပုဂ္ဂိုလ်တွေအတွက်လူတွေကသာအိတ်အိတ်နဲ့ဒီကုသိုလ်တွေကမအိတ်ဘူးတဲ့လူတွေကပါလေအိတ်အိတ်နဲ့ကုသိုလ်တွေကမအိတ်ဘူးအမြဲတမ်းတိုးရွတိုးရွတိုးရွနေတာအဲ့ဒီတိုးရွတိုးရွနေတဲ့ကုသိုလ်တွေအောင်းညိုးတွေပြေးဖို့ရအတွက်အစင်တဲ့လူမျိုးလုံနေတာဟုတ်လားကောင်းညွန်ပေးတဲ့ကအပေးတော်ထဲမှာတော့နိဗ္ဗာန်ရောက်အောင်ထိတ်ကိုသူကတွန်းပေါ်ပေါ်ပေးနိုင်တဲ့အထောက်ပံ့ကောင်းကြီးဖြစ်တော်တာပဲဒီကြောင်းအန်တို့ကလေအဲ့ဒါရှင်းစင်ပြီးတော့စုံမယ်နော်ကြောင်းလူဒါနာကြောင်းလူဒါနာကြောင်းလူလူယာမြတ်ဒါနာရှင်းရလူနတ်ကြီးကြောင်းလူလူယာမြတ်ဒါနာသိရလူနတ်ကြီးကျောင်းတော်လူရမြတ်ဒါနာသိရလူနတ်ကြီးဆိုကြည့်ပါဦသောက်ကူလေရသောက်ကူလေရသောက်ကူဆိုတာအသောက်အူလို့ခေါ်တယ်စာပေမှာကြားတော့နော်အသောက်အူဆိုတာတို့တရားဓမ္မတို့အတွက်ဆိုရင်အိမ်ကိုပြောတာနော်ဘုန်းကြီးကြောင့်နေကြတဲ့ကျောင်းတော်ကြီးကိုပြောတာကျောင်းကြောင်ကြီးဓမ္မယုံကြီးကိုယောဂီတော်ကြီးအဲ့ဒါတွေကိုသာသနာတော်ဟောတာခြေတော်ဟောတာကအသောက်အူဟုတ်လားအဲ့ဒီအသောက်အူကိုမှโอ้นอกกาลจุลยอมไปတော့အသောက်အုံးလို့ဟုတ်လားအဲ့ဒီအုံးကိုပဲနေအိမ်လို့အဲ့ဒီမှာတုံးတာဟုတ်လားဟုတ်လားအတိုင်းအမြုံအသောက်အုံးအိမ်ဆိုတာအဲ့ဒီမှာတုံးတော့တာပဲเนาะကောင်းပြီတဲ့သာကူလေးရာဒီဖေရာကင်းပါအကျိုးတွေသောက်ကူလေးရာဒီမေရာကင်းပါအကျိုးတွေသောက်ကူလေးရာဒီမေရာကင်းပါအကျိုးတွေနိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းလွန်အောက်ကောကျောင်းလူအကျိုးကြည်လာမေနိဗ္ဗာန်ရောက်ကြောင်းလွန်အောက်ကောကျောင်းလူအကျိုးကြည်လာမေနိဗ္ဗာန်ရောက်ကြောင်းလွန်အောက်ကောကျောင်းလူအကျိုးကြည်လာမေကျောင်းတော်လူတဲ့ပုဂ္ဂိုလ်ရာကျောင်းတော်လူရာမြတ်တာနာဖြစ်ရလူနဲ့ပြီလူဘဝကိုလည်းရှားသေးလိမ့်မယ်တဲ့နောက်နတ်ဘဝကိုလည်းရှားသေးလိမ့်မယ်တဲ့နော်လူနဲ့ဒီကိုပြည်သေးတဲ့အသွန်တတိကျောင်းလူတဲ့ကောင်းဘဝကပြည်လိမ့်မယ်တဲ့အဲ့ဒါပြီးရောအသောအဝုန်နေရလိမ့်မယ်အဲ့ဒီနောက်ဘေးဘရဆိုတာကဘေးအပေါင်းရံအပေါင်းတွေကနေပြီးရောဘေးဘရကျင်းပါအကျိုးကြီးဘေးရန်ရင်ပြင်းရှင်းပါလိမ့်မယ်เนาะအဲ့ဒီတော့အလွန်မြတ်မှာကိုမြတ်လို့တရားကောင်းဆုံးနှိမ့်ချတရားကောင်းဆုံးကတော့နိဗ္ဗာန်ရောက်ကြောင်းလောအားကကျော
ြောင်းတို့အကျိုးကြီးလာပြီနိဗ္ဗာန်ကိုရောက်တဲ့နေရာမှာတော့အလုံးအားကောင်းတယ်တဲ့ဒီကြောင်းအလိုပါနော်ဓမ္မယောကြောင်းအလိုခုလိုမျိုးကြောင်းအလိုယောဂီတောင်ကြောင်းအလိုအဲ့ဒါလိုအဲ့ဒါလိုသိရမို့တာနဲ့ကြောင်းတောင်တွေတွေ့ရင်လည်းဒါကြောင်းအလိုပါကြောင်းအလိုပဲနော်အဲ့ဒီတော့ကြောင်းအလိုတွေကအလွန်တမာကိုအကျိုးကျေးဇူးကြီးမာတယ်မြတ်နိုးတတ်မယ်ပြုလို့ကျလိုက်ရင်အဲ့ဒီအတူတည်သူတွေကအလွန်မြတ်မှကိုမြတ်နိုးတရားကောင်းနေဟုတ်လားနေမှာလဲကုသိုလ်တွေကတူတူနေတာပဲညမှာလဲတူတူနေတာပဲမတူတဲ့ကုသိုလ်တွေရနေတာပဲလူဘဝချမ်းသာတဲ့ထက်တန်းသာဘဝမျိုးနွယ်တွေမှာပြုလိုက်မယ်နတ်ဘဝနတ်ထက်တန်းသာပုဂ္ဂိုလ်တွေပြုလိုက်မယ်အသောအကောင်းကောင်းကြီးကြီးကျယ်ကျယ်ခန်းခန်းသာတွေကိုရနိုင်မယ်နတ်ပြည်ကြတော့ဘုံကြီးမှန်ကောင်းကောင်းညာနေတွင်ကြောင်းကြောင်းကောင်းဒါတွေရနိုင်မယ်ပေါ့နော်အဲ့ဒါရည်ရမ်းပြီးတော့ဘေကတဲ့ယန္တသိင်းတွေကနေပပျောက်ငိမ့်ပြီးတော့ညနိုးစီတာအောင်တုံးကတော့နိဗ္ဗာန်ရောက်ချောင်းအလွန်အားကောင်းတဲ့ကြောင်းအတူဒါနာဖြစ်ပါလေလို့ဒါကြောင့်မိမိတို့တွေဒီကနေ့ဈာန်ကအလွန်မောရဏဝမ်းမြောက်စေခြင်းနဲ့အတွက်ကြောင့်မောလိုက်တာကောင်းစဉ်ကတော့ကောင်းမှုပြုမှကောင်းဘဝဒီနေ့ရမတရားဒီလောက်ကြောင့်ရအားလုံးအတော်တင့်တော်မှတ်သားခွင့်ရလိုက်ပြီလို့ဘုံဘုံကယူဆပါတယ်နော်အဲ့ဒီတော့လူဘဝမှာဖြတ်သန်းတဲ့အခါမှာလောကဓမ္မလောကဓမ္မရှင်မျိုးအကောင်လေးပါအဆိုးလေးပါဒါတွေကအားလုံးတွေ့ကြုံတွေ့ကြုံပြီးတော့နေကြရလိမ့်မယ်။သိုးဓာရီကြုံမှာအားမဖြစ်မဖြစ်ရလိမ့်ခြင်းတို့တွေ့တွေ့ပြီးတော့အဲ့ဒီသိုးဓာရီကိုတွေ့တွေ့ပြီးတော့အဖြစ်ဆုံးလိုက်တာလို့လူတွေကတွတ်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 နေကြတယ်။ကောင်းဓာရီကြုံပြီးတော့တာယာရှင်ကြီးရှင်မွန်းပြီးတော့ကြော်တပြုံးပြုံးမုံမသုံးပဲနဲ့ဖြစ်နေရင်လည်းလောဘကြောင့်လောဘတွေဖြစ်ဖြစ်ပြီးတော့အဲ့ဒီလောဘစိတ်ကြီးနဲ့သိရင်လည်းပြိတ္တာရောက်စီသေးတယ်ပေါ့ဒါကြောင့်လောကဓာတ်တွေကကောင်းတာနဲ့ကြုံမယ်ဆိုတာနဲ့ကြုံမယ်ကြုံနိုင်ကြုံနိုင်စိတ်မတုံလောက်အောင်လာတော့သူကသမာဓိနဲ့ဝိပဿနာဒီသမာဓိနဲ့ဝိပဿနာကိုကျင့်ကြံပွားများကြိုးစားအတုထားရတဲ့ပုဂ္ဂိုလ်တွေမှသာလျှင်စိတ်မတုံလောက်သူတွေဖြစ်မယ်သိငင်းအေးသူတွေဖြစ်မယ်ဒါကြောင့်မိမိတို့အရာအမိမိမိတို့အိမ်မှာမိမိတို့ဆိုင်မှာနေရမြတ်တရားအမှတ်ကလေးနဲ့နေနိုင်အောင်ကြိုးစားရပါလို့ဘုံဘုံတို့ဒီကနေ့တိုက်တော်မှာလေတရားအထုတ်နေရတော့သိကြပြီဖြစ်ပါလိမ့်မယ်နော်ဒါကြောင့်တရားတော်นี่မပြောတော့ပါဘူးဒီကနေ့သူသည်မြနိဗ္ဗာန်တို့ရောက်အောင်ပါလို့ဤလို့စိတ်ကိုညှို့ကိုင်းပြီးတော့မိမိတို့နဲ့တတ်တော်ကြီးမြတ်တော်အောင်လို့ကောင်းကျိုးတွေရရပါသည်လို့မေတ္တာစိတ်ကိုရှည်တန်းထမ်းပြီးတော့အမြပေးဝေတမ်းရမယ်အာလုံးလိုက်တို့ဣဒံမင်ဘုံညာနိဗ္ဗာန်တ္တပစ္စယောဟောတုအရှင်ဘုရားယနေ့ယခုပြုံပြူတမယညကောင်းမှုတည်နိဗ္ဗာန်ရောက်ကြောင်းသဗ္ဗဟောင်းတည်ဖြစ်ပါ